မင်္ဂလာပါဒီ tutorial မှာတော့ကျောင်းသားတွေအနေနဲ့ရေးထားတဲ့ပုံပြင်တွေဆရာမတွေကနေပြီးတော့ကျောင်းသားတွေအတွက်ရေးထားပြီးတဲ့ပုံပြင်လေးတွေကိုဘယ်လိုမျိုးပေါ့နော် delete မဖြစ်သွားအောင်ဘယ်လိုမျိုး password နဲ့ကာကွယ်ထားရမလဲဆိုတာကိုပြောပြပေးသွားမှာဖြစ်ပါတယ်။ဘာဖြစ်လို့ password ထည့်ပြီးတော့ကာကွယ်ထားရမလဲဆိုရင်တစ်ခါကြမှာတစ်ခါကြရင်ပေါ့နော်။ကျမတွေမရှိတဲ့အခါမှာကျောင်းသားတွေကြောက်ပဲထဲပဲဒီလေးချင်းခံနေပုံပြင်တွေကိုလုံကြည့်နေတဲ့အခါမှာခလုတ်တွေမှားနေပြီးတော့ delete ဖြစ်သွားမှာကိုမလိုလားလို့ပဲဖြစ်တယ်ဆိုတော့ဒီလိုမျိုး password လေးနဲ့ထည့်ထားပြီးတော့လုပ်ထားခြင်းအဖြစ်ဘလို့အလားအတဲ့ဟာတွေကိုပေါ့နော်ကာကွယ်ထားခြင်းဖြစ်တယ်ဆိုတော့သွားကြည့်ရအောင်ဆိုတော့ကျမတို့ settings ကိုခဏလေးတွားလိုက်မယ်settings ကိုတွားလို့ရှိရင်အခုဒီဗဟိုစာမျက်နှာရဲ့အောက်နားလေးကိုဆင်းလိုက်လို့ရှိရင်ဒီ security ပေါ့နော်ဒီနားလေးမှာ delete လုပ်ရန်အတွက် password လို့ဒီဆိုတဲ့ခလုတ်လေးကိုဖွင့်လိုက်မယ်ဖွင့်လိုက်တဲ့အခါမှာ password လေးထည့်ဖို့တောင်းလာတယ်ပေါ့နော်ဒီနေရာမှာမမိနိုင်မဲ့ password လေးတစ်ခုခုကိုထည့်ထားလိုက်မယ်ဆိုတော့ဒီလိုမျိုးထည့်ထားလိုက်တဲ့အခါမှာတစ်ခုခုကို delete လုပ်လိုက် delete မလုပ်ခင်မှာ delete လုပ်ဖို့ခလုတ်နှိပ်လိုက်တာနဲ့ဒီ password ကိုတောင်းလာမှာဖြစ်တယ် password မထည့်မချင်းတော့အဲ့ဒီပုံပြင်လေးတွေပေါ့နော်တစ်ခုခုအဲ့ဒီဟာကို delete ဖြစ်သွားမှာမဟုတ်တော့ဘူးပေါ့နော်ဆိုတော့ဒီနေရာမှာလည်းဥပမာဆိုရင်ပုံပြင်တစ်ပုဒ်ကိုလုပ်နေတယ်ပုံပြင်တစ်ပုဒ်ကိုလေ့ကျင့်ခန်းလုပ်နေတဲ့အချိန်မှာ option တွေအများကြီးပေါ်လာတတ်တယ်ပေါ့နော်အဲ့ဒီနေရာမှာအဲ့ဒီ option တွေကိုလည်းထည့်ထားလိုက်လို့ရတယ်ပေါ့နော်ဥပမာဆိုအဲ့လိုမျိုး option တွေအများကြီးဘေးနားမှာအကွက်တွေ icon တွေအများကြီးပေါ်နေတဲ့အခါမှာကျောင်းသားတွေအတွက်အနှောက်အယှက်ဖြစ်နိုင်တယ်အဲ့ဒီဟာတွေကိုoption တွေကိုခဏလေးပေါ့နော်ဖွဲ့ထားလို့လည်းရတယ်ခလုတ်လေးဖြစ်တယ်ဒါလေးอ่ะပြီးတော့နောက်တစ်ခုက settings ကိုဝင်ဖို့အတွက်ပုံမှာကျောင်းသားဆရာမအနေနဲ့ပေါ့နော်ကျောင်းသားတွေအတွက်ပုံပြင်တစ်ပုဒ်ကိုလှုပ်ထားပြီးတယ်ပြီးတော့အဲ့ဒီပုံပြင်အတွက်သူဘယ်လိုလေ့ကျင့်ခန်းဘယ်လို option ကိုသုံးပြီးတော့ဒီပုံပြင်ကိုဆက်လက်ပြီးတော့လေ့ကျင့်ခန်းလုပ်သွားမယ်ဆိုတဲ့ settings ကိုချိန်ထားပြီးသားဖြစ်တယ်ဆိုအဲ့ဒီချိန်ထားတဲ့ option တွေကိုကျောင်းသားအနေနဲ့တွားပြီးတော့ပြန်ပြီးတော့မှာပြီးတော့တော့မနှိမ့်မိအောင်အဲ့ဒီ settings ကိုလည်း password လေးနဲ့ကာကွယ်ထားမှာဖြစ်တယ်ဆိုတော့တွားလိုက်မယ်ပြီးရင်ဒီပုံပြင်လေးကိုထားလိုက်ပါတော့ဒီပုံပြင်လေးကို delete လုပ်မယ်ဆိုရင် password တောင်းလာတယ်ဆိုတော့ခုနကထည့်ထားတဲ့ password လေးကိုထည့်လိုက်မှဒီပုံပြင်လေးက delete ဖြစ်သွားမှာဖြစ်တယ်ဒါပေမဲ့ကျွန်မဒီပုံပြင်ကို delete မလုပ်ချင်တဲ့အတွက်ကြောင့်မလို့မထည့်တော့ဘူးပြီးတော့နောက်တစ်ခုကခုနကပြောထားတဲ့အတိုင်းပဲ settings ကိုဝင်ဖို့အတွက် password လည်းထည့်ထားတဲ့အတွက်ကြောင့်မလို့ settings ကိုခဏသွားကြည့်ရအောင်ဆိုတော့ settings ကိုဝင်မယ် password ထည့်လိုက်မယ်ဆိုတော့ဒီ settings ကိုpassword ထည့်လိုက်မှဝင်လို့ရသွားပြီဆိုတော့ဒီလိုနည်းနဲ့ပုံပြင်တွေပေါ့နော်ပုံပြင်တွေကိုကျောင်းသားတွေကအဲ့လိုမျိုးမသိပဲနဲ့ delete ဖြစ်သွားမှာကိုdelete ဖြစ်သွားခြင်းကနေပေါ့နော်ကာကွယ်ပေးတယ်ဒီ password ထည့်ပြီးတော့ပုံပြင်တွေ settings တွေကိုကာကွယ်ထားဖို့ပေါ့နော်ဆီယာမတွေဖြစ်ဖြစ်လူကြီးတွေဖြစ်ဖြစ်သင်ပေးတဲ့တယောက်ကိုတကယ်ပဲအကြံပြုပေးချင်ပါတယ်ဘာဖြစ်လို့လဲဆိုတော့နောက်တစ်ခါပြန်ဝင်တဲ့အခါမှာကိုရေးထားတဲ့ပုံပြင်တွေကိုတကယ်ပဲပေါ့နော်စူးစမ်းပြီးတော့ရေးထားတဲ့ပုံပြင်တွေရှာလို့မတွေ့ဖြစ်သွားမှာကိုမစိုးရင်ရတော့ဘူးပေါ့နော်ဆိုတော့ဒီလိုနည်းနဲ့ပုံပြင်တွေကို settings တွေကို password လေးနဲ့ကာကွယ်ထားလို့ရတယ်ဆိုတာကိုပြောပြပေးခြင်းဖြစ်ပါတယ်